Krishna တကယ်ချမ်းသာမှုအစစ်ဆိုတာပါလေကျွန်တော်တို့တစ်ချက်လေးနည်းနည်းလေးစဉ်းစားကြည့်လိုက်ကျွန်တော်တို့ထင်တာတကယ်ချမ်းသာမှုအစစ်ဆိုတာကျွန်တော်တို့ရှိမှပတ်စံနေတိုက်တာတွေစီးစိမ်တွေအများကြီးရှိမယ်ဆိုရင်ကျွန်တော်တို့ကတကယ်ချမ်းသာမှုအစစ်လို့ထင်ကြတယ်တကယ်တော့တကယ်ချမ်းသာမှုအစစ်ဆိုတာဘာလဲဆိုရင်လူတိုင်းမဝယ်နိုင်တဲ့လူတိုင်းမရှိနိုင်တဲ့ခက်အရာတွေကကိုယ့်ရှိမှရှိတာကိုတကယ်ချမ်းသာမှုအစစ်လို့ခေါ်တယ်အဲ့ဒါဘာလဲဆိုရင်စိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပျော်ရွှင်ခြင်းဘောနော်စိတ်ချမ်းသာခြင်းအဲ့ဒါတွေကမှတကယ်ချမ်းသာမှုအစစ်လို့ခေါ်တယ်အဲ့ဒါတွေရအောင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဘုရားရှင်ရဲ့ဘုရားချီတော်ရင်ကျွန်တော်တို့ခိုးလွန်ရမယ်ကျွန်တော်တို့ဘုရားရှင်နာမဂုဏ်တော်တွေရွတ်ဆိုရမယ်တရားအထုတ်ကြည့်ကြမယ်ဆိုရင်တဖြည်းဖြည်းနဲ့တကယ်ချမ်းသာမှုအစစ်ကိုကျွန်တော်တို့ရရှိလာမှာဖြစ်တယ်